ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးဟောကြားဆုံးမတော်မူအပ်သောကမ္မထံရွေးနီးတရားတော်။ဒါဖြင့်ဒကာဓမ္မတို့ခမဲဥပဒနာစိတ်တန်ဥပဒနာဆိုတာကဓမ္မနုပဒနာဆိုတာပညာသင်္ခါရနှစ်ခုရှုတယ်။တတိယံလူကလိုက်တော့ခန္ဓာ၅ပါး၄ပါးဖြစ်တယ်။ခန္ဓာ၅ပါးဘယ်နှပါးဖြစ်လဲ။ရုပ်ကိုရှိရင်ကာယနုပဒနာဝေဒနာရှိရင်ပညာနဲ့သင်္ခါရတွဲနေတာရှိရင်ဒီကစိတ်ဆိုတော့ဝိညာဉ်ရှိရင်သတိပဋ္ဌာန်နဲ့ဝင်သွားတယ်သတိပဋ္ဌာန်ဆိုတာတရားလာအောင်မယ်နဲ့ခန္ဓာ၅ပါး၄ပုံပုံတာပဲရှင်းညသတိပဋ္ဌာန်ဆိုတာဘာပါလဲခန္ဓာ၅ပါး၄ပုံပုံတာမှတော့ဘာမှမပါရှင်းမလားသတိပဋ္ဌာန်ဆိုတာဘာပါလဲခန္ဓာ၅ပါးကို၄ပုံပုံလိုက်လေးပုံပုံရပါတော့ဘုရားဆုံးမှာလေးပုံပုံရတယ်လေးပုံပုံညလို့ပုံနာမဟုတ်ပါရှင်အသေးချာမှဘဝဒီဒုက္ခတွေနဲ့ဘဝမြတ်စွာသံဃာတွေကလောဘအားရှိတဲ့ပုဂ္ဂိုလ်ကြတော့ဝေဒနာနဲ့ပတ်သက်တာသူသိမှာဘုရားဆိုတော့မပုံရပါပုံရတယ်ကျုံးလားဒိဋ္ဌိအားကြီးတဲ့ပုဂ္ဂိုလ်ဘဝမြတ်စွာကဒိဋ္ဌိအစွဲပန်တဲ့ပုဂ္ဂိုလ်ကြတော့စိတ်ကိုပေးရတယ်သဘောကျဉာဏ်နဲ့ပုဂ္ဂိုလ်ကြလို့ရှိရင်ရုပ်ကိုပေးရတယ်။ဉာဏ်အကျဆုံးပုဂ္ဂိုလ်ကြလို့ရှိရင်ဉာဏ်နဲ့ဒီဓမ္မနုပဒနာပေးရတယ်။ကျမ်းအဲ့ဒါပရိသံကဘယ်လိုပုံမှန်တော့အဲ့ဒါကဓမ္မတွေခဏလောဘများတဲ့ပုဂ္ဂိုလ်ကြတော့ဘာပေးရမလဲ။ဒိဋ္ဌိများတဲ့ပုဂ္ဂိုလ်ကြတော့စိတ်ဓာတ်နုပဒနာပေးရမယ်။ဉာဏ်နဲ့ပုဂ္ဂိုလ်ကြတော့ရုပ်ကိုပေးရမယ်တဲ့ကာနုပဒနာပေးရမယ်။ဘာကြောင့်လဲဆိုတော့သူကအတိုင်ခဲရှိတယ်။ဉာဏ်နဲ့ဘောကြဉာဏ်ဖြစ်တဲ့ပုဂ္ဂိုလ်ကြတော့ဘုရားနဲ့တမ်းတူတဲ့ပုဂ္ဂိုလ်ကြတော့ဓမ္မနုပဒနာပေးပါရှင်းမလားဘောကြဒါဖြင့်ခန္ဓာ၅ပါးဆုံးလိုက်ကြံတော့ကိုယ်ကဘယ်မျိုးပြုလဲလေးမျိုးပြောကြလို့မြင်ရတာလားလို့လေးတဲ့ခါကျတော့ဘတ်တော်ဇိတ်မတူလို့ရှင်းမလားဘယ်လိုလဲဘတ်တော်ဇိတ်မတူတာနဲ့လေးမျိုးပြရရဲ့ကဲဒီတရားဟာအားလုံးကကျတော့ကိုယ်ဆုံးမလို့သိပြီးတော့ရုံးတော့မဟုတ်ဘူးဟုတ်ကလားဒါကြောင့်ယောဂီတွေမျိုးဘုံမရှိကြပါလေသူတို့ရှိရရင်သူတို့မှပြေးတာပဲကိုယ်ဆုံးမဘာစိတ်သာစိတ်ရွေးသေးလားဟုတ်ကဲ့ကြိုက်ပါမကြိုက်ဘူးတဲ့ဒါတွေကိုလည်းခင်ဗျားတို့ကရှင်းစေရှင်းအောင်သင်လွဲလို့မှားတာကတစ်မျိုးကမ္မထမ်းသေးလွဲလို့ဆိုတော့မှားကြချက်တွေကဘယ်လိုများများအမှန်တများတယ်ဆိုတော့ပေါ်ကြအဲ့ဒါဉာဏ်နဲ့ကြက်စဉ်းစားပြီးကြလားတို့နိဗ္ဗာန်လိုချင်များတော့လေဒုက္ခခတ်သိငြိမ်းတဲ့နိဗ္ဗာန်ကြီးလိုချင်များတော့လေခေါင်းဆောင်ကောင်းတဲ့ရေးကြည့်ပါဆိုတော့ကျွန်တော်သိပါမသိဘူးလားအခုဘယ်လိုသိရအောင်ဆိုတော့ဒိဋ္ဌိမပါဘဲနဲ့ဥပဒနာရှိနေတဲ့အလကားဥပဒနာမဆိုနိုင်ဘူးလားမသိဘဲနဲ့ကမ္မဋ္ဌာန်းပေးနေလို့ရှိရင်လည်းအလကားဆရာဖြစ်ရဟုတ်အလကားဆရာဖြစ်ရမလို့မေးတဲ့ကဒီအထုတဲ့ပုဂ္ဂိုလ်ပြန်မှန်းရုံပဲဘယ်လိုလဲဘယ်လိုဆိုကြပြန်မှန်းရုံပဲဘုရားသိရံလေးပါးဘာဖြစ်လို့ဝေဘာရတယ်ဆိုတော့ဈိမ့်နဲ့ဝေဘာနာဈိမ့်နဲ့ညာအလုံးအချက်နဲ့ဝေဘာနာဟောရလားရိုးဝေဘာနာလားဆိုတော့အောင်တရားသိတဲ့ကမတူဘူးဆိုတော့တတ္တဝါဈိမ့်တွေမတူဘူးဆိုတာသိပြီးတဲ့ဝေဘာနဲ့အဓိပ္ပာယ်ပဲရှင်းနေအဲ့တော့ဘုန်းကြီးတို့ဒီမှာခန္တီတချို့ဝေဒနာပေးတချို့ကြတယ်စိတ်ကြီးသူ့ရဲ့ကိုတက်ခါဘယ်တော့မှမပေးရဘူးတချို့ကြတယ်ရုပ်ပဲပေးရတချို့ကြတယ်သစ္စာတိုင်းနဲ့ယူပေးလိုက်ဓမ္မနုပဒနာသစ္စာရှင်းလားမင်းသစ္စာရှိစမ်းကွာဒီလိုလိုပေးရတယ်ရှိတဘောပါဒီကနေ့အဲ့ဒါကဓမ္မတို့တိရိစ္ဆာန်၄ပါးပြန်ကောက်ကြနော်ဓမ္မကြောင့်၄ပါးဝေဘာန်တိဘုရားခင်ကရုဏာကြီးဟောပါလိမ့်မယ်လို့ဆိုတော့သတ္တဝါဈေးကြောင့်ဘောကြတိရိစ္ဆာန်၄ပါးဘယ်နဲ့ကြောင့်ဝေဘာန်ရတာလဲသတ္တဝါဈေးကြောင့်နော်ဒါပြန်သတ္တဝါဈေးသူ့ဈေးနဲ့တော်တဲ့ကမ္မထံသူ့ပေရှင်းမလားသူ့ဈေးနဲ့တော်တဲ့ကမ္မထံသူ့ဈေးနဲ့မတော်တဲ့ကမ္မထံသူ့ပေပြီလို့ရှင်းဖြင့်မြောက်ဥလိယဖြစ်မယ်ရှင်းမလားမြောက်ဥလိယတော့ကစားမှာဘယ်နဲ့လဲဆက်ကလည်းစားရတဲ့နဲ့ကြရမှာလည်းခဲ့ဘာကြတောက်ထားလို့ရှိရင်လည်းသုံးလို့ရတာရုံးနဲ့တော်တဲ့ကံဆန်းကိုဆရာကပေးထားလို့ရှိရင်ခင်ဗျားတို့မြောက်ဥလိယဖြစ်မယ်ဆိုတော့ပေါ်လားရှင်းပြီနော်ဒါဖြင့်ဘယ်တော့မှမရဟောတော့ဆရာဘုန်းကြီးကအ
送好哩，送好哩。ကာနုပဒနာဟောမှာဝေဒနာနုပဒနာတော့စိတ်တနုပဒနာဓမ္မနုပဒနာအခုဟောမယ်ဟောတဲ့အခါကျလို့ရှိရင်ခင်ဗျားတို့ကအချင်းကြလို့ရှိရင်ဒေါသမှာလို့မှားတပည့်ကြအချိုကြိုက်လောဘပါအချင်းကြိုက်အချိုများများကြိုက်အစိမ့်ကြိုက်ရင်မောဟပါတပည့်ကြအခါတော့စိတ်မကြိုက်ရင်အဲ့ဒါကိုယ်စားနဲ့ကိုယ်ကြက်ခအိမ်ကြတယ်မှာကြက်ခတာဒီဥစ္စာကိုရင်းမိကြလားအိမ်ကြတဲ့ကအချင်းကြိုက်ရင်ပါပါလို့တပည့်ကြဒါပြန်အချိုကြိုက်ခါရတာကိုကြိုက်တော့မောတော့မသိရဘူးလားသူ့စိတ်နဲ့သူစားတာသူ့စိတ်နဲ့သူစားတာဆိုတာရင်းနေလောဘမှာဖြစ်ခဲ့လို့ရှင်ဝေဒနာကသူကိုင်းဟန်တပည့်ကြဒါပြန်ဒေါသမှာသူဉာဏ်နဲ့နီးတယ်ဒေါသမှာဆိုလို့ရှိရင်ဓမ္မနုပဒနာပြရတယ်သူကငါမလုပ်တော့ဘူးဆိုရင်ဒေါသမှာမလုပ်တော့ပြော့မြဲဒီကလည်းဟိုကတ်ကတ်နေတော့မလုပ်ဘူးဆိုမလုပ်ဘူးဒါဒေါသမှာအဲ့ဒေါသမှာထုတ်ရလို့ရှိရင်ဉာဏ်နဲ့လက်ရှင်းလားဒါမျိုးတဲ့ဒါကြောင့်ဒကာဓမ္မတော့ကိုယ့်အကိုချိန်ရခါကြလို့ချင်းဒီတချို့ကြတယ်လေအလုပ်တစ်ခုလုပ်နေဆိုရင်ကြံလန်းထန်လန်းရှိနေသေးတယ်ဒီမှာလည်းမကားဘူးအဲ့ဒီလိုဆိုကြတော့ဝိတ္တမှာဝိတ္တစိတ်ရှိတယ်တပည့်ကြဝိတ္တစိတ်ရှိတဲ့ခါကျတော့ကာဏတမှာဖြစ်တယ်အာနာပါနစားလို့ဓမ္မရနည်းနည်းလို့ချင်းကမ္မထမ်းလို့သဘောပါပဲဒါကြောင့်ကမ္မထမ်းတဲ့လူနဲ့ဟာလေလူနဲ့တော့မဟုတ်ဘူးပေါ့ဗျာဇေလိုက်ဆိုတာကသိချာမှတ်ပါဘုရားများစွာကအမျိုးနဲ့အထုပါလားဒါလို့ဆိုကြအဲ့ဒီအထုနဲ့ဘယ်နည်းမှမဆုံးဒီမောကလန်6ခုမျိုးကမှတ်ပြီးတော့ရဟနာဖြစ်တာကအဲ့ဒီမြောက်ဘဝဖြစ်ကြအများလုံးလို့ဆိုတော့သိရမယ်ဘူးလားသဘောပါဗျအဲ့ဒါရဟနာတို့တဲ့အမတန်ရေးကြီးတဲ့ဒါရွေးကြီးပါပဲဒါကြောင့်ရွေးလိုက်ရွေးလိုက်လို့ရှိရင်ဒီကဘုန်းကြီးကအစုံပေးများဆိုလေတရားတော်ဘုန်းကြီးကအစုံပေးများဆိုလေခင်ဗျားတို့ကကိုယ်ကြိုက်နေကိုယ်ကြိုက်တယ်ဝေဒနာကြိုက်ဝေဒနာရှိပါကိုယ်ကြိုက်နေလိုက်တာရှိပါဘာကြဒိဋ္ဌိများလို့ရှိရင်သိရှိရပါမယ်ပညာများတဲ့ပုဂ္ဂိုလ်သစ္စာရှိဘာကြဉာဏ်တိုင်းတဲ့ပုဂ္ဂိုလ်ရုပ်ရှိဘာကြဒီကဟာဆရာလိုက်ပြီးထားရတယ်ဆိုပြီးဒီကလာဘုရားသခင်ကိုရမေကြီးကဟောနော်ပရိစ္ဆန်၄ပါးထားတာဘယ်လိုကြောင့်၄ပါးဖြစ်လာပါလဲရိုက်ကရိုက်ကမင်းမျိုးရှိရိုက်ကမင်းမျိုးရှိတယ်လို့ဆိုတော့ဘုရားမှမှတ်ထားရမယ်တချို့ကရာခဆရာလောကအရှိတချို့ကလည်းဒေါသစိတ်ရှိတချို့ကမောဟစိတ်ရှိတယ်ဒီသုံးပါးနေတချို့ကလည်းသရာစိတ်ရှိတယ်တချို့ကဝိတ္တစိတ်ရှိတယ်တချို့ကပညာစိတ်ရှိတယ်စိတ်6ပါးမှန်ပါကြလောဘစိတ်ဒေါသစိတ်မောဟစိတ်ဒါကလူတိုင်းသိပြီလားနော်သရာစိတ်ဆိုတာသရာတရားကလွန်နေတာပဲသူကပညာမပါဘူးဆိုတော့ဒီလိုတော့မရှိဘူးဘုရားကြီးလည်းကြီးညိုနေတာပဲတခါတည်းလူမြင်လိုက်ရင်လည်းတတိဝါကြီးကြီးညိုပြီးနေတာပဲသရာစိတ်ကအပြည့်နေတဲ့ပညာကမပါဘူးဒီလိုလည်းရှိနေတယ်ဝိတ္တတရားဆိုတဲ့ဥစ္စာလည်းကစမကြီးတွေ့လိုက်ရင်ဖြင့်ကြံခံနေတာနဲ့ပြီးတော့ပဲပွားရတယ်ရှုရတယ်မရှိဘူးဒီလိုဝိတ္တစိတ်ကမရှိဘူးပညာရည်ဆိုတာကတော့ဘယ်အဖြစ်ဖြစ်ထိုးထိုးထွန်းတဲ့လူကလားသဘောကျအဲ့ဒါစိတ်က6ပါးရှိတယ်စိတ်6ပါးရှိတော့လောဘစိတ်ရှိတဲ့ပုဂ္ဂိုလ်မှာဝေဒနာနုပတ္တနာပေးရှင်းလောဘစိတ်ရှိတဲ့ပုဂ္ဂိုလ်ဝေဒနာဘယ်နဲ့ကြောင့်ပါလဲမင်းဆိုတော့သူဝေဒနာနိရောဓဖြစ်မှာတဏှာနိရောဓဖြစ်မှာကိုယ်ဆုံးမှာဝေဒနာနိရောဓဖြစ်မှာဝေဒနာသူ့ကိုဝေဒနာကမ္မထမ်းကိုပေးတာဓမ္မတို့ပါပေးကြရှင်းဥပဒေဒီလိုမှကြောက်အောင်ပေးလို့ရှိရင်လေဒီပုဂ္ဂိုလ်ကလွဲနေလို့ရှိရင်ဥပဒေတွေကစဉ်းစားအချိန်ကြာတော့ခရီးမပေါက်ပါဘူးမဆွလိုက်ဘူးကိုယ်ဆုံးအောင်ရှင်သာရိပုတ္တရာကြောင့်အချိန်လွဲပါပဲဆိုတဲ့ဥစ္စာပြောထားတော့နော်ဒါကရိပ်ဒေါသစိတ်ရှိတဲ့ပုဂ္ဂိုလ်ကြလာတဲ့ခါကျလို့ရှိရင်ဒကာဓမ္မတို့ပညာနဲ့နှီးပါတယ်နော်ဒေါသစိတ်ရှိနေတဲ့ပုဂ္ဂိုလ်ပညာနဲ့နှီးတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ဓမ္မနုပါဒနာဒုက္ခသစ္စာသိရှင်းမလားမောဟစိတ်ရှိတဲ့ပုဂ္ဂိုလ်
ဆိုတော့မလာဘူးလားငေါ့ပြည့်ရှိတဲ့ပုဂ္ဂိုလ်ကြတာအမှန်ညာမလေးပဲအဲ့ဒီပုဂ္ဂိုလ်ကြတာခုနလေးလေးဖြစ်တဲ့အဖြစ်ကလည်းနှေးအချုပ်ကလည်းနှေးတဲ့ရုပ်တရားမျိုးပေးရဆိုတော့သူဆိုင်တဲ့ဒီမလေးအောင်တော်ပါဝိတ္တစိတ်ရှိတဲ့ပုဂ္ဂိုလ်ကြတယ်ဝိတ္တကတောင်းပြေးမြောက်ပြေးနဲ့ဝန္တာနဲ့အာနာပါနစပေးမှကြိုက်မှာပါမပြေးတဲ့တရားအာနာပါနဆိုတော့စိတ်ကပြေးခွင့်ရသေးတယ်ဒီလိုပေးကြရတယ်ဆိုတော့သဘောကျပညာစိတ်ရှိတဲ့ပုဂ္ဂိုလ်မျိုးကြတယ်သစ္စာပေးပါသစ္စာကမ္မထာမှာပေးလိုက်ခဏလေးနဲ့ရတယ်သဘောပါကြကောင်းပြီဒါဖြင့်ဒကာဓမ္မတို့ဈေးနဲ့ထေရတာကိုဘုန်းကြီးကဖြင့်ဒကာဓမ္မတွေအားအလုံးစုံပဲအပယ်လေးပါးတကားသိပြီကြလားသူတိဒုက္ခတွေတောင်မှကိုဆုံးအောင်သူမတွေ့စေလို့ခန္ဓာသဘိငြိမ်းတဲ့ဒုက္ခသစ္စာငြိမ်းတဲ့နိဗ္ဗာန်ကိုသာရောက်စေခြင်းတော့သူချင်းဈေးကြရတဲ့အမျိုးမျိုးရှိမရှိဘူးရှိပါဘူးအဲ့ဒါကိုယ်ရဲ့နဲ့ကိုကြိုက်ပြီးဒီကလာကိုတော်တဲ့ကမ္မထံကိုယူပါဆိုတာကိုဒီကနေဝေဖန်ပေးဘယ်လိုယူကြကိုနဲ့တော်တဲ့ကမ္မထံကိုယူပါသဘောကျသို့တော့ဘယ်လိုပဲနေရာတွေကသူများတော့လေတဲ့နောက်ဆုံးပိတ်နိစ္စဝရသင်္ခါရမလွတ်ရှင်နေနောက်ဆုံးပိတ်ကြတော့ဖြစ်တဲ့တရားပြတ်တတ်ပြီဖြစ်တဲ့လမ်းဆုံးလို့ရှိရင်ဒါကျဲကတခါတည်းကိုဆုံးမကြီးဝေဒနာရှိတဲ့ပုဂ္ဂိုလ်ကလည်းသူဒီလောဘစိတ်ရှိတဲ့ပုဂ္ဂိုလ်ပါဖြစ်တဲ့လူချင်းရခြင်းကများတဲ့ပုဂ္ဂိုလ်ဝေဒနာကစရှိရဘုရားတွေ့တာဖြစ်တဲ့တွေ့ရဒီတော့တွေ့ရင်ကိုမြင်ပြီးတာလေနောက်ဆုံးမိတ်နေ့ကြတော့ဖြစ်ပြမှာလာဆုံးတယ်လို့မှတ်လိုက်နောက်ဆုံးမိတ်နေ့ကြတော့ရှင်းကောင်းပြီဒါကြောင့်အားလုံးဓမ္မတွေဘယ်မသိပဲနဲ့ကမ္မထံကိုဆရာကပေးတတိကပဲနေရာမကျလို့ပဲအယူလွဲကြာလိမ့်မယ်ဆိုတာမှတ်ရဒါကြိုင်ကြာလိမ့်မယ်နော်ကြာလိမ့်မယ်ဆိုတော့သေချာသိတော့မှကမ္မထံဆရာလုပ်ဖို့လည်းမလွယ်ပါလားဘယ်တော့မှလွယ်ပါမလွယ်ဘူးတဲ့တချို့နေရာမှာဘယ်လိုမှမကြားတာဒီနေရာလာလို့ရှိရင်သင်္မှုချမ်းကလုပ်ခဲ့ဆိုတော့သူကရေရွေးသေးမရွေးတော့သူဘာဖြစ်မလဲလို့မဲတဲ့အခါသူကဝိတ္တစိတ်ရှိတဲ့ပုဂ္ဂိုလ်မှပေးရဝိတ္တတောင်ချမ်းမြောက်ချမ်းအကျဉ်းစီများတဲ့ပုဂ္ဂိုလ်ကျမှစိတ်ကတောင်းရောက်မြောက်ရောက်ဒီလိုပုဂ္ဂိုလ်မှာအာနာပါနပေးရမယ်ဥစ္စာကိုဒီကဝိတ္တစိတ်ရှိတဲ့လောဘစိတ်ရှိတဲ့ပုဂ္ဂိုလ်လည်းဓာပေးဒေါသစိတ်ရှိတဲ့ပုဂ္ဂိုလ်လည်းဓာပေးဆိုလို့ရှိရင်ကိုယ်ဆုံးမရပါမရနိုင်ဘူးဆိုတာဓမ္မတွေသိကြလားဒါဖြင့်ဓမ္မဝိဇ္ဇဲလဲကိုယ်ကကအရေးမရှိဘူးနောက်လိုက်တော့နောက်လိုက်ကြတော့ဒီတရားမျိုးကိုနာထားမှသူရွေးတယ်ဓမ္မဝိဇ္ဇဲကတော့သူဒီပုဂ္ဂိုလ်ရဲ့ကိုဖန်တတ်မှကိုယ်ဆုံးမရကြလောဘရဲ့ရှိတဲ့ပုဂ္ဂိုလ်များသွားတဲ့အခါကျလို့ရှိရင်ကိုယ်ဆုံးမခြေတော့ဟာသံတတ်ပြီးနူးညံ့ညံ့နင်းလိရှိတယ်လောဘရဲ့ရှိတဲ့ပုဂ္ဂိုလ်မကြွကြံပဲဗျာခတ်နေနဲ့ခတ်ဖြည်းဖြည်းဒီလိုသွားလိုက်တာလေးရှိသူ့အိယာနေရာသွားကြည့်လို့ရှိရင်နူးနူးညံ့ညံ့တတ်မှတ်ရှင်းရှင်းလောက်ထားလေးရှိဒါသူ့ဝါဒနာတိုင်းလားဒါတော့ကြတော့ဝိညာဉ်ဥပဒနာပေးလိုက်ရင်မတည့်ဘူးလားဒါတော့လေရှိတဲ့ပုဂ္ဂိုလ်တော့သူ့အိမ်သွားကြည့်တိုင်းသူခံသွားခြင်းရှုပ်ပွေးလိမ့်နေတာပဲဘယ်တော့မှလည်းမလဲမကျင်ဘူးဒီစမ်းဖြစ်တယ်လို့နေလိုက်တဲ့ပုဂ္ဂိုလ်ကျတော့ဗာစိတ်ဆိုကြအဲ့ဒါတွေကြလာတဲ့အခါကျလို့ရှိရင်ဖြင့်ဒေါသစိတ်ရှိပါလားဒေါသစိတ်ရှိတဲ့ပုဂ္ဂိုလ်ဖြင့်လည်းဘယ်ကံကံပေးရမှာတော့ဆိုတာဆရာကမရွေးချယ်ရတယ်လမ်းတော်တဲ့အခါကျလို့ရှိရင်ဒေါသစိတ်ရှိတဲ့ပုဂ္ဂိုလ်ကဲခတ်ချင်လို့ရှိရင်ကိုယ်ဆုံးမသူ့ခြေရသွားကြည့်ရင်သိတယ်သူ့ခြေရကငါကမတော်ရင်ကရောက်ချင်နေတာဒေါသစိတ်ဓမ္မကဒေါသစိတ်ဓမ္မကဘာပါလဲမတော်ရင်ရောက်ချင်နေတဲ့အခါကျတော့သူ့ခြေရကိုသွားကြည့်လို့ရှိရင်ကိုယ်ဆုံးမသူကရှေ့ကုတ်ပြီးတော့မြေကြီးပေါ်မှာသွားလို့ရှိရင်လည်းကုတ်ပြီးသွားတယ်သူ့ဘဏ္ဍကိုသွားကြည့်လို့ရှိရင်လည်းဒီခြေပိုင်းကခြေမတို့ခြေကြွယ်တို့အသက်ရှိတွေကကိုယ်ဆုံးမအဲ့ဒီနေရာသူခဏသွားကြည့်ခွက်တယ်ဒီကခဏကအဲ့ဒီနေရာစပြောင်းရင်းနေဒါဒေါသစိတ်ဓမ္မမောဟစိတ်ဓမ္မသွားကြည့်လို့ရှိရင်ခြေလမ်းမဖြောက်ဘူးတဲ့ကိုယ်ဆုံးတောင်းနေမြောက်နေဒီလိုသွားဆန်းကောင်မသွားဘူးသူကပြေသွားတာရင်းနေအဲ့ဒီလိုဆရာတော်ကတုံးဖြိတ်တယ်တုံးပြီးတော့မှကိုဆုံးမောင်ရဒီဥစ္စာကံထမ်းပေးလို့ရတယ်။နမရပါအမှန်ကရှင်ရမ်းလုံးနေတဲ့နေရာမျိုးဆိုလို့ရှိရင်ဖြင့်ပြောတာကမမုံစမ်းတတ်ဆိုတဲ့အိဗယ်မျိုးရောက်မ
မရဘူးဒါကိုစံကကဲဆရာလည်းရေးရှိမကြည့်ဘူးလားကြည့်ပါဘူးဒါကြောင့်ဆရာနာကပြောတာပေါ့ဘုရားရှင်ကိုရမကြီးကဒီကံကဆရာသမားကဘယ်လိုရေးကြည့်တုံးကွာဆရာသမားကဆရာနိဗ္ဗာန်ရောက်တဲ့နေရာ6ရက်တော့သုတ္တဝဉ္ကြီးပေါ့ဗျာမင်းတည်းဖြစ်မှာလားမင်းကသာဝကကိုကွာသာဝကညာလေးတော့မပြောနေတာမဟုတ်ဘူးကွာသုတ္တဝဉ္လုံးလုံးရှင်းမလားသူမိကောင်းမှရမယ်တဲ့သူမိမကောင်းလို့ရှိရင်ကိုဆုံးပေါ်လားဒါဖြင့်ဓမ္မတို့တရားနာရတရားတောင်းရကိုလိုရှိလို့အရွယ်ကြီးမှနိဗ္ဗာန်ရောက်ကြောင်းရှားကြပြန်တော့လေဒီဆရာမောင်းနဲ့တွေ့မှာဒိဋ္ဌိမခတ်ဖင်းနဲ့ပေးနေတဲ့သမထနဲ့ဒီနဲ့တွေ့မှာလေကိုဆုံးသူ့ရင်မဆုံးရဘူးအဲ့ဒါယနေ့လည်းရှင်းရှင်းလင်းပြောတဲ့ဆိုတော်တော်ရေးကြည့်ပါလားဆိုတော့ဒါပါမပါလားဗျာကြည့်ရှင်နုရာကြီးอ่ะရှင်နုရာဆိုတာအဘိညာဉ်နေရာမှာဖြင့်ကိုဆုံးမဣခရိယအဘိညာဉ်နေရာဆိုတာရောက်တဲ့ကိုဆုံးမသိရင်ပယ်သွားတယ်ဆိုပြီးချက်ချင်းသိအဲဒီဓမ္မတွေသိရင်ပယ်သွားတယ်ဆိုတော့ချက်ချင်းသိအဲ့ဒီကိုယ်တော်ကြီးကသတ္တဗန္ဒရာမသိပြီးအနာဂံဉာဏ်မှာဖြစ်နေဒါကြောင့်မဖြစ်တယ်ဆိုလို့ရှိရင်သူ့မှာဓမ္မကမာနခံနေတယ်ငါလိုကြည့်နိုင်တဲ့ပုဂ္ဂိုလ်တွေရှားပါလိမ့်မယ်ဆိုတဲ့အိဗယ်မာနခံသဘောကျအဲ့တော့ရှင်သာရိပုတ္တရာကြီးသွားကြရရှင်သာရိပုတ္တရာကြီးသွားကြရအင်္ဂုတ္တပါဠိတော်မှာလာတယ်ရှင်သာရိပုတ္တရာမင်းဟာကွာအထက်မဲ့လွယ်ရမယ်ဆိုမင်းတရားမှမတတ်ခဲ့ပဲဆိုတော့မှဆိုဆုံးမသူကသူ့စိတ်ဆမ်းမိတဲ့ခါကျတော့မာနစိတ်ရှိနေတဲ့ပုဂ္ဂိုလ်မာနဆိုတာကဒေါသကလာတာပဲဒီပညာကနေပြီးချက်လုံးလို့လေအဲ့ဒီကကူးသွားတယ်သဘောကျအဲ့ဒါကြောင့်သူဒီမင်းဒီပညာစိတ်လည်းရှိတယ်ဒါကြောင့်မာနပဲသွန်းပြီးဒီကလာပညာရှိတဲ့ပုဂ္ဂိုလ်ကမာနကိုရှိတတ်တယ်ကိုဆုံးအဲ့ဒါကြောင့်သူကြတယ်မာနကနက်ကလိုက်တယ်အထက်မဲ့တက်လို့မရဘူးရတယ်အဲ့ဒီရင်မှာမင်းဒီကားလို့ဆိုဘာမှမလုပ်နဲ့နေကြမာနချက်ချက်ရှုစမ်းกว่าဆိုတဲ့အခါကျတော့မာနခံနေလို့မရတာမာနဖြစ်တဲ့ရှိလိုက်တယ်မှာကိုဆုံးတက်သွားမလို့ပဲရှင်သာရိပုတ္တရာကြီးကတက်သွားတယ်လို့မဆိုနိုင်ဘူးလားပညာစိတ်ကသူကအားကြီးတော့သူဒီကားလို့ဆိုလို့ရှိရင်ပညာလွန်ပြီးတဲ့ကာကနေတော့ကိုယ်ကောက်နေတယ်ဆိုတဲ့အိဗယ်သိတော့မှမာနကြောင့်ကိုယ်ကောက်နေတာပဲဆိုပြီးမာနဖြစ်တဲ့ရှိခိုင်းရဒီကမှတက်သွားတယ်ဆိုတော့ရှင်းကြကောင်းပြီတဲ့ဘုန်းကြီးတို့ဓမ္မတွေဒီနေ့ရေရှင်းနှန်းကိုလည်းတော်တော်လေးပြောပြီးပါပြီတော်တော်လေးပြောပြီးတော့တိဋ္ဌာန်၄ပါးဘယ်နဲ့ကြောင့်ကြားရတယ်ဆိုတော့ဒီညာလို့ကြားရတယ်ဘုရားမဟောဘူးသတိကံတကားလုံးဟောတာတော့လားလို့မေးတဲ့အခါကျတော့ဖြေတတ်ကြဘယ်လိုဖြေကြဖြေများလို့ကြားရသည်သူကချင်းရှင်းတော့ဖြေများလို့ဖြေများလို့ကြားရသည်ဆိုတော့ခင်ဗျားတို့အမှန်ရွေးချယ်ဖို့အရေးကြီးလာပြီဆိုတော့ဘောကံပေါ်ပြီရမ်းတဲ့ခါနဲ့ဆိုဘယ်နဲ့နေကြပါမရဘူးဗျာရှင်းလားကောင်းပြီဒါဖြင့်ဓမ္မတို့ဉာဏ်နဲ့ပုဂ္ဂိုလ်မှာဓမ္မတို့ဉာဏ်ကတော့ပါမှာနှုတ်တဲ့ပုဂ္ဂိုလ်မှာသင်္င်ဆက်ဆက်ဖြစ်တဲ့ရုပ်ကိုရိုးရိုးကံကချုပ်တဲ့ဖြစ်တဲ့ရုပ်ကိုရှုရတယ်။ဘောကြဉာဏ်နဲ့ပုဂ္ဂိုလ်ကဒါကကာမကနာရှိဘောကြဉာဏ်ကတော့ဖတ်ပါရဲ့တဲ့ဓမ္မကများနေတဲ့ပုဂ္ဂိုလ်ကြလို့ရှင်ဝိညာဉ်နဲ့ဝါဒနာရှုဘောကြဉာဏ်ကသက်တဲ့မာနများနေတဲ့ပုဂ္ဂိုလ်ကြတော့ဓမ္မနုပဒနာရှိသဘောကျဉာဏ်ဆက်ဆက်နဲ့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်စိတ်တနုပဒနာသိပေါ်လားဒါကြောင့်မကဲရွေးလာတော့ခက်မလားဒီမရွေးရတဲ့ဆိုနောက်ကဓမ္မတွေသိတဲ့အတိုင်းပဲတဲ့ကျိုးတာကမောင်မောင်စောင်းမတတ်ဆိုတဲ့အတိုင်းဓမ္မတို့ရှင်းကတော့စောင်းကျိုးကจิตထည့်ရတာဟုတ်ကိုဆုံးပါရဲ့နော်အခုလိုကျင်းတဲ့တွေဘာတွေကမဟုတ်တော့ကျိုးတွေကကုန်နေသူကစောင်းတည်တဲ့တတ်ကအဲ့ဒီလိုဖြစ်နေတယ်ပေါ်ကြဒါကြောင့်ဓမ္မတို့ရေးကြည့်ကြောင်းသိပြီပေါ့ရေးကြည့်ကြောင်းသိတဲ့အခါကျတော့ဒါကရှင်းဥစွာကမ္မထံကိုပြောဆိုတာပါရှင်းဥစွာကမ္မထံကိုပြောဆိုတာပါလို့ဆိုတော့ရှင်းဥစွာပေးရမယ်ကမ္မထံကိုပြောဆိုတာဒါကြောင့်ဘယ်လောက်ဆိုလို့ရှိရင်ဓမ္မတွေကိုယ်ချိန်နေလေရတဲ့ကမ္မထံကိုယူပြီးဒီကလာဒိဋ္ဌိအရင်ခွာမှလာတာကမ္မထံကဒီရဲတိုင်းယူရယူပြီးတော့ဘာလို့လဲဒိဋ္ဌိခွာရမယ်ရှင်းကကမ္မထာနဲ့ရင်ရဲနဲ့လျော်တဲ့ကမ္မထာကိုယူပြီးပါလို့ဒိဋ္ဌိခွာပြီးမှဖြစ်တဲ့ရှိပါဒါဒီနေ့အစီအစဉ်သေးပြီဓမ္မပရိယံလေးပါးကနဲ့ယူကြမယ်
Thế là theo là gì cả? Có chưa? Rồi xong mà cái vàng đi ra ba ra rồi gì vậy? Đó nó gì vậy? Thế là theo là gì vậy? Có chưa? Thế là theo là gì cái gì ba lúc à? Lúc đó mà đi qua, thì lúc đó đấy, tôi cũng đặt vào phòng, rồi nè, tôi cũng đặt vào, thế nhà thì nghe là, chứ, sao vậy đấy? Cái đó chứ mà bây giờ cái là mà rồi về này yêu là cái sai yêu chạy yêu đấy, yêu cho nên yêu là cái gì này cũng chạy được, yêu sao được chuyện ra thì cũng không bao giờ mà vậy. Thế rồi cái đó thì nhà này sẽ bán đi cái là, cái đó bị lúc thế rồi mà sao này? Có chưa? Vậy là cái là yêu cái gì nắp của sao mà bao lâu à? Vậy thì khoa cái gì nắp mà của sao mà vậy? Này sẽ được khám nắp đại sủa. Xin nhá. Bây giờ cái mà rồi thì này, yêu ra tâm sang yêu ra mấy số đấy xin. Cái này thì ra yêu ra mấy đấy. Cái gì này thì ra yêu ra mấy. Cái điều này là một lý tưởng này. Cái yêu quý là vì cái sao mà yêu quý ác thôi dùng về là rồi mấy đó nó cũng là ám thông này ổn đấy. Cái gì vậy nó vậy? Có chưa? Cái người ra đang说的，这里是咱们说的这些，这里夸的那这些个人都来干，có chưa? Cái người này夸bây giờ mà, quá người này夸nào cũng, quá người này夸bây mà phải không này,夸này说的夸không nhiều vậy, cái người này trên nào夸, nên nào cả, đâu nào cả, quá người này夸này说的是有名的。Con đi ra bên này ngay rồi, cầm khăn bê thì ông rồi đó, cầm khăn bê rồi, anh nói ra, mấy người ra rồi phải chuyện quá rồi, tham gia ngã ba sĩ cả đấy, tham gia ngã ba sĩ này cái lý sản lý ba, trong này cái lý sản lý ba chụp phải, cái gì xin, tham gia ngã ba trong này cái lý sản lý ba chụp phải đấy là bom à, lý sản lý ba đấy cái, tôi xem mọi người cái ba cái cái này thì rồi làm yêu mà yêu cái gì nào mà tôi đi ra rồi thì xem, phải mà chơi ra, tôi cũng cái này đi ra đây cái, yêu nhau rồi đấy, cái khả năng hai cái này tôi cũng yên hòa bình, có chưa? Khả năng hai cái rồi yêu chơi ra bây giờ mà cái này đi ra này vừa bằng đi rồi mà, cái khả năng hai cái cũng hòa bình vậy, cái ba cái này là mấy样mà chơi luôn, cái đấy là cái gì cả, khả năng bên bao nhiêu? Cái này là vừa này rồi, lấy ba cái gì đấy, lấy ba cái cái chăng này rồi, nào ba tiền chịu rồi, sau khi nó tiền chăng là cái này mình nói là khu cạn là cái số vậy, là gì? Cái này là cái gì đấy, nếu là sao rồi, cái nào vừa bằng đi, nên là cái này tiền tiền, thì cái này nào ba cái gì xảy ra nữa là mình mà cho cái là cái số mọi người cũng cần là chịu khai, để đi khoa đi, cái đó là cái nào rồi. Nếu là mấy người cái là sẽ lấy tiền tiền, hay là cái gì đấy cũng, nếu ra gì mà rồi mấy lấy cái, nếu ra gì vậy, đúng không vậy? Yêu cái đấy đâu nữa, yêu số ra cái này yêu đông số ra, tháo biển để gì ra yêu rồi, xe bên nhà tháo biển để gì ra, tháo ra, tháo biển để gì ra, tháo biển để số ra là bên người đó sao? Chẳng phải là cái gì đấy số ra đấy, ra cái thằng này bên người đó sao mà, anh nói thằng này là suy đấy cái đó, bên người đó thì sao mà sao là sao đấy thì này vậy mà, tôi sao mà vậy, anh ấy sao mà số ra cái đấy, bên người đó sao mà, yêu là yêu đó sao, vừa nghe, bên nhà, anh nghe ra, thấy à? Cô số một mấy sao rồi, cao số ra là, xem này, bên người đó xem là mấy sao, bên người đó cũng phải xem bên này, đi đây cái giáo viên này ra đây bên nhà đi về thì ra cái thế thì khỏe là, bên người đó xem là những nào bắt lại chịu, ta thì cho nó bắt, cái đó mà được, tu anh nam này khán giả cô đấy mà tin này là cái ba khóa đó đấy, xem này, cái này xem. Tu khả năng ngã ba nó ba gì đấy, ngã ba gì đấy là cái mà đấy,
ပုဂ္ဂိုလ်သတ္တဝါပြောက်သွားပြီဒီ၅ပါးမှတပါအပေါ်တရားမရှိပါဘူးလို့သိတာကကိုယ်ဆုံးမှာပါတော့အဲ့ဒါညာဘကလည်းသိတော့သိဖို့သိတော့တရားဓမ္မတော့ဗာသိတော့ကဲပွားမှုနဲ့ပဲကြကြတယ်ဒီဒိဋ္ဌိဝါမှုနဲ့ပဲကြကြတော့ဆိုတော့ဆရာကဆန်းကြောင့်ဒီစကားဘုရားသခင်ကိုယ်မြတ်ကြီးဒုတိယချက်ဟောရပါလိမ့်မယ်ပွားမှုကိုမေးလိုက်ဒိဋ္ဌိတော့ကွာတော့ကွာတဲ့ဒီတရားဓမ္မတို့သူသိရင်လေခန္ဓာ၅ပါးလို့ကသူသိပြီးဒီကလာနေတာတဲ့သင်္ကိုယ်သဘောစွန့်တာမသိသေးလို့ရှင်းရင်တဲ့ပညာနဲ့ကွာတာပညာနဲ့ကွာတာမဟုတ်ဘူးဒါသိချာမှတ်ပါဒီ၅ပါးတော့ပြီပဲဒီ၅ပါးပေါ်၅ပါးကိုမသိကြဘူးဒီပူရာရရုပ်ခဲခံစားရဝေဒနာမှတ်တာပညာစိတ်ဆိုတာသင်္ခါရသိတာဝိညာဉ်ဒါတော့သိထားတာကဒကာဓမ္မတို့ဒိဋ္ဌိတော့ကွာပါရဲ့တဲ့ပညာနဲ့ကွာသဘောကျဆိုတော့ဘာနဲ့ရှင်းနေတာဒကာဓမ္မတို့ဘာနဲ့ကွာပညာနဲ့ကွာအဲ့တော့ပညာနဲ့ကွာတာကျမ်းတယ်ပညာမှာလည်းနှမျိုးကြီးပါလောကီပညာနဲ့ကွာတာတစ်မျိုးလောကုတ္တရာပညာနဲ့ဒီလိုခွဲအောင်မှာဒီလိုတော့စိတ်ရှင်းမလာလို့ရှိရင်ဖြင့်ဝိသန္တာတာကိုကျိုးနေပြီလားအောင်းမိတာခင်ဗျာဟုတ်ဘူးလားကဲဒါဖြင့်ဒီကအခုခန္ဓာ၅ပါးကပုဂ္ဂိုလ်တ attva မပါပါဘူးကိုဆုံးပါဒါခင်ဗျားတို့ပညာနဲ့ခါထားတာပညာနဲ့ခါထားဆရာဘုန်းကြီးပြောတဲ့အမှားသားတွေနဲ့ခါထိုက်ရှင်းမလားကဲတခါဒီကရှိတက်ကြတယ်ကိုဆုံးမအလုတ်ခွန်ဝင်ရတယ်အလုတ်ခွန်ဝင်ရတယ်ဆိုတော့ပညာလက်ပညာနဲ့ခါတယ်ဘောကြလက်ပညာနဲ့ခါရမယ်ဆိုတော့ရုပ်ပါသဘောဆိုရင်သူ့သဘောကိုဆွမ်းရုပ်ကိုမရှိရရုပ်ဟာရုပ်သဘောဆွမ်းသွားတော့ရုပ်ရှိတယ်ဝေဒနာသဘောဆွမ်းဝေဒနာရှိတယ်ပညာသဘောဆွမ်းသင်္ခါရသဘောဆွမ်းစိတ်သဘောဆွမ်းသွားအဲ့ဒီသဘောဆွမ်းတာလေးတွေကိုမြန်သိနိုင်လို့ရှိရင်လောကီပညာကိုဆုံးမပိုင်ပြီသဘောကျအဲ့ဒါသူကရုပ်ရှိနေတာဗျရုပ်ကြည့်တွေ့နေတာပဲဆိုလို့ရှိရင်တတိယနာပရိညာဆိုတဲ့ဘဝမှုဟုတ်ကိုမဟုတ်ဘူးမှန်ပါဒကာကြီးလည်းသိချာမှတ်နော်ဒါလောက်ခွန်လို့သိချာပြောနေပါတယ်ဒကာဓမ္မတို့ဒါကြတဲ့ဒကာဓမ္မတို့ရှုလိုက်တဲ့ခါကြလို့ရှိရင်ကဲအကုန်ပြောလို့ရှိရင်ပြီးမှမဟုတ်တော့ဆိုစမ်းပါလေစိတ်ကလုံးပြောကြပါနော်စိတ်ကလုံးပြောကြပါလို့တဲ့ဒကာဓမ္မတို့ဒိဋ္ဌိများတဲ့ပုဂ္ဂိုလ်တွေကိုစိတ်ထက်ကလူကြလိုက်ပါအောင်တော့စိတ်ကိုကြလိုက်တဲ့အခါကျတော့စိတ်ဟာသူကကြံစီအောင်မိတတ်တာကိုစိတ်ဒကာဓမ္မတို့စိတ်ဆိုတာပါကြံစီအောင်မိတာအာရမစိတ်နေသည့်စိတ်တံပေါ့ဗျာအာရမကိုစိတ်နေသည့်ကြံလိုက်တော့မှတော့ကြောင့်စိတ်တံစိတ်ကြီးဆိုတဲ့တိုင်းစိတ်ဆိုတာကိုစမ်းမပါတဲ့အဲ့ဒီကြံစီအောင်မိတတ်တဲ့သဘောလေးစွန့်သွားတော့မှဥပဒနာအမြင်သဘောကျကြံစီအောင်မိတတ်တဲ့သဘောလေးစွန့်သွားရင်ဥပဒနာအမြင်ဆိုတော့ကျင့်တ်ဒါဖြင့်ဒီစိတ်ကလေးတစ်ခုခင်ဗျားတို့ကဘယ်စိတ်လာဘုရားဇံကံလာတဲ့စိတ်ကိုရှုရနိုင်မယ်ဆိုတော့ကျင့်တ်ဘုရားဇံကံလာတဲ့စိတ်ကိုရှုကြတာတဲ့ယောဂလားရှုဒေါသလားရှုမောဟလားရှုအိတ်ကလားရောမသိရလားရှုပါအိတ်နဲ့စိတ်လားရောအမှန်နဲ့စိတ်လားရောရှုရတယ်မလားရှုလို့စိတ်ကလေးရောစားစိတ်ဝါစိတ်ကလေးကြားစိတ်ကလေးတွေရောရှုရမရားစိတ်ရံစိတ်တွေရောရှုရမှာကိုယ်တဏ္ဍာလာတဲ့စိတ်ကြီးတွေကဖြင့်ဒကာဓမ္မတို့အေဟိပတ္တိကောနဲ့လုံးသဘောကျချုပ်သွားတဲ့တရားကအေဟိလာတာပတ္တရှုပါကိုဆုံးပါအေဟိကပတ္တရှုပါလာရှုဒကာဓမ္မတို့စိတ်ကဘယ်နဲ့ခေါ်ပါလဲလာရှုပါဆိုတော့ကိုဆုံးပါကစိတ်ပေါ်တာကိုလာမရှုရဘူးသဘောပါကြအေဟိကပတ္တရှုပါသူကဘယ်လိုများခေါ်ပါလဲလာရှုပါလို့ဆိုတော့ခင်ဗျာကျုပ်ကိုအာရုံပြုပြီးတော့နေပါရှုပါကျုပ်ပါဖြစ်တယ်ဆိုတော့ခင်ဗျာရှုပါလို့ဆိုပြီးမဲ့ခင်ကိုခေါ်စိတ်ကဘယ်လိုခေါ်ရှင်းနေနော်ဥပဒနာလည်းအစ်စ်တွေကိုပြောနေတယ်စိတ်ကဘယ်လိုခေါ်လာရှုပါလို့ခေါ်ဘာကြဒါပြန်အနိစ္စနဲ့လက္ခဏာဘယ်နည်းမှာချိုးကြပါလိမ့်ဒါသေချာမပါရတာအလုတ်ဆံကိုသေချာများ
သေချာပြောနေတယ်ဆိုတာဓမ္မတွေဒီဟာပြောရတာကြွက်ပြီးပြောရတာမဟုတ်တော့ခင်ဗျားတို့ခင်မြင်မှုပြီးဆိုင်နေရတဲ့အတွက်အနိစ္စလက္ခဏာမြင်မှတို့ဒီကားလို့ဆိုလို့ရှိရင်ပြိဿမှုကပြတ်လာလားဟုတ်ပါရှင်းမလားဒါမြင်မှလားဒါဖြင့်အိဋ္ဌတိကဆိုပြီးခြေပိုင်းကစိတ်ကလေးကခေါ်လို့လာတဲ့အခါကျတော့ဒီဉာဏ်ပြီးလာတဲ့တရားဘာလို့တွေ့ကြလို့မဲလို့ရှိရင်ဒီကိုဆုံးမစိတ်တွေ့ကြလားစိတ်လက္ခဏာအနိစ္စလက္ခဏာကိုတွေ့တယ်စိတ်ကနိပဒနာလို့ဆို냐တယ်တဲ့သူဟာပြောမဖြစ်လို့ပြောသဘောကျပြန်ပြီးစိတ်တွေ့ဖို့မဟုတ်ပါဘူးစိတ်အနိစ္စလက္ခဏာတွေ့ဖို့ပါသဘောပါစိတ်တွေ့ကြလားစိတ်တွေ့နေလို့ရှိရင်ခဏတစ်ချက်စိတ်တွေ့နေတယ်ဒီခဏဆရာလည်းအလကားဆရာလည်းလို့မှတ်ပါရှင်းမလားခင်ဗျားတို့တွေ့နေတဲ့ဘက်ကိုလည်းအယူနှမ်းမှုတွေ့တယ်လို့ပြောပါဆိုသမှာစိတ်တင်ကမ်းမပြောင်းဘူးဆိုတာသိကြရင်ခေါ်တော့မခေါ်ဘူးလားခေါ်တော့ခေါ်တယ်နော်ဥမာမဲ့ခင်ဗျားတို့ရှင်းတယ်ရှင်းပြောမယ်ရှင်လေးကပခုံးကျောလော်နာကိုက်နေတယ်ဆိုတော့ဆိုသမှာကျောလော်နာကိုက်နေတဲ့အခါကျတော့မရတော့လက်ကလေးကသွားလိုက်တဲ့အခါကျတော့ချင်းရှိသေးသလားလို့မေးရင်မနဲ့ဆိုချင်းမရှိတော့ဘူးဒါပဲခေါ်တယ်ချင်းမရှိဘာတွေ့ကြတယ်လို့မဲတဲ့အခါကျတော့ဖောက်ပြန်နေတာတွေ့မရတာကရတာတွေ့မရတာကဒါဖောက်ပြန်နေတာလို့သင်္ဃာရလားမရတာထုတ်သွားလို့ရတာပေါ်နေတာဖောက်ပြန်တယ်ရှိတာတွေ့မှာကိုစမ်းမှာသင်္ဃာတော်ဆန်းတယ်ချင်းကနေတွေ့ပါဘာကြဒီမှာစိတ်ကခေါ်냐တယ်ဘာမတွေ့မှာသိသိချာချာမှတ်ပါဒီနေ့သေချာရှင်းရှင်းလင်းပြောနေတယ်စိတ်ကခေါ်냐တော့လေဘာတွေ့ရမှာချင်းရှိတဲ့လက်ကခေါ်냐တယ်ချင်းတော့မတွေ့ဘူးလေပြတ်ပတ်ပြီးတွေ့ပြီးတာလေဘာကြချင်းတွေ့နေလို့ရှိရင်ကိုယ်ဆုံးမဘယ်နေကြဒါကဥပမာပြောတာနော်ခဏအစားလွန်ခဲ့နေတဲ့ချင်းကိုတော့ခင်ဗျားတို့သိတတ်ချင်းတွေ့ချင်းတွေ့မှာပေါ့ဥပမာပြောတာသဘောပါဒါလေးကလည်းအိဋ္ဌတိကောလာခဲ့ပါပတ်ပတ်ရှုပါလို့ဆို냐တော့လေကိုဆုံးမရေရှုပါလာတာလို့ခေါ်တာလေအမှန်သွားရှုလိုက်တဲ့အခါကျတော့သင်္ဃေဘောဆွန့်သွားတာလေအဲ့ဒီသင်္ဃေဘောဆွန့်သွားတယ်လေဒကာဓမ္မတွေမြင်လို့ရှိရင်ညနေအားထုတ်မနဲ့ရတာမနဲ့အားထုတ်ညနေရပါတယ်ဆိုတော့ဘုရားဟောဘုဘောရှင်းမှာအဲ့ဒါဒကာဓမ္မတွေရှုလိုက်တာဘာပြုလို့လိုပါလိမ့်များဟုတ်ကြအနိစ္စလက္ခဏာမတွေ့သေးလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့တရားမမှန်သေးဘူးလို့မှတ်ပါတရားမမှန်သေးဘူးလို့သိချင်မှတ်ပါဒါကရှင်မှုရှမ်းမှုတွေပြောနေတာမဟုတ်ဘူးနော်တကယ်နိဗ္ဗာန်တရားကိုပြောနေတာသဘောကျရှင်မှုရှမ်းမှုကိုပြောနေတာမဟုတ်ရှင်မှုရှမ်းမှုကလည်းရှင်မှုဆိုင်တဲ့သိနေဦးနဲ့ဒါပြီးတာပါပဲတကယ်ဝိပဿနာကြလာတဲ့အခါကျတော့အိဋ္ဌတိကောလည်းလက်လို့မရဘူးသဘောကျအိဋ္ဌတိကောလက်မလို့ဘယ်ရမလဲဆိုတော့လာခဲ့ပါပတ်ပတ်ရှိပါဆိုတာကထုတ်သွားတဲ့သဘောကခေါ်တာရှင်းရလားအိဋ္ဌတိကောဆိုတာဘာပါလဲထုတ်သွားတဲ့ဗျာဘာခေါ်လဲနောက်ပြန်ကိုခေါ်ရှင်းမလားထုတ်သွားတဲ့ဗျာကနောက်ပြန်ခေါ်တော့နောက်ပြန်ဒီနေရာရောက်တော့ဘုရားမှာသူရှိသေးတယ်အခုကမရှိခြင်းလက္ခဏာဟာအိဋ္ဌလက္ခဏာမရှိခြင်းလက္ခဏာသင်္ကိုတကယ်မရှိဘူးဆိုရင်လည်းပြဉ္ညာဖြစ်တယ်ရှိရတာမရှိတာမှလက္ခဏာဘာကြောင့်သင်္ကိုကမရှိလို့ရှိရင်ပြဉ္ညာမှတ်ပါဒီကောမှာသင်္ကိုကမရှိရင်အဲ့ဒါကတော့အိဋ္ဌတိကမခေါ်ဘူးခေါ်ကြအိဋ္ဌတိကလည်းခေါ်ရတယ်ဘာကြောင့်ဒီတော့ခေါ်လို့ရောက်တဲ့အချိန်မှလည်းမရှိရဘူးဒီနှစ်ခုညီရင်ခင်ဗျားတို့ခဏလေးပေါက်ပါသဘောပါကြဒီနှစ်ခုညီရင်ခေါ်တော့အရှုကနေရတာအိဋ္ဌတိကောလာရတာပတ်ပတ်ရှုပါလို့ခေါ်လဲခေါ်ကိုဆုံးပါရှိလည်းမရှိခေါ်တာကဒီလိုခေါ်တာလေရှုညာလည်းဒီနေရာကိုဥကြလိုက်တာရဲ့ကိုဆုံးမရှိသေးဒါပြန်ခင်ဗျားတို့တွေ့တဲ့အခါဘာတွေ့တယ်လို့မေးရင်မနဲ့ဖြစ်ကြမရှိတာတွေ့တယ်ဆိုတော့မရှိတာဘယ်လိုလက္ခဏာသူဟာပင်ကိုကအနိစ္စသဘောပင်ကိုကအနိစ္စတရားလေသဘောကျအနိစ္စတရားလေးကြွားပြီးရှုရတဲ့အခါကျတော့သူ့လက္ခဏာဒီကလည်းအိဋ္ဌတိကောနဲ့ခေါ်လို့လာတယ်သူလည်းမတွေ့တော့တွေ့တယ်မတွေ့တော့အနိစ္စတွေ့တယ်လက္ခဏာတွေ့လက္ခဏာတွေ့မှာကျန်တာရှင်းတယ်ဒါတွေ့မှာ
ဒီလိုကဘုန်းကြီးကပြောကြလို့ဒကာဓမ္မတွေညံနှမ်းဟာဥမာစိတ်ကလေးကဥမာရတဲ့စိတ်ကလေးနဲ့လက်မောင်းပေါ်တယ်။ဒါတော့ဒါကမှအရင်ရတဲ့စိတ်ကလေးရှိကိုညံကနေပြီးဒီကလည်းရှိလိုက်တဲ့ခါကြလို့ချင်းညံကခေါ်လို့သွားတယ်မသွားဘူးလား။သွားတဲ့ခါကျတော့အရင်ရတာလေးကိုမရှိကြလေးတွေ့ရတယ်။အရင်နာတာလေးမရှိတာတွေ့လို့ချင်းသူ့လက္ခဏာတွေ့တယ်။သူကပင်မိုးကအနိစ္စတာဆိုတဲ့သူလက္ခဏာကိုမပြောရဘူးဆိုတော့လက္ခဏာကိုပြောလိုက်တဲ့အခါကျတော့မှာတဲ့ဒကာဓမ္မတို့ကအနိစ္စဆိုတဲ့ဥစ္စာလက္ခဏာမှာလမ်းဆုံးပါအနိစ္စဆိုတာဒါဖြင့်ခင်ဗျားတို့သုံးနေကြတာအားလုံးဒကာဓမ္မတွေသုံးနေကြအနိစ္စရှိဖို့ပဲဆိုတော့မသုံးရဘယ်လိုမှသုံးရအနိစ္စရှိဖို့ပဲကြီးသုံးနေကြတယ်တွေ့လာတဲ့အနိစ္စဆိုတာလက္ခဏာတွေရှင်းမလားဒါကြောင့်ဘုဒ္ဓမြတ်တရားကျအနိစ္စံတိခန္ဓာပြင်စကံအနိစ္စဆိုတာကွာခန္ဓာ၅ပါးပြီးရှိနေတာဆိုတာပါဘာကြအနိစ္စလက္ခဏာဆိုတာကဟုတ်တူကအဘာဝခေနလက္ခဏာဟုတ်တူကဖြစ်ပြီးအဘာဝခေနဟိုကမဂ္ဂင်္ဂလက္ခဏာမရှိတာမှသူလက္ခဏာကွာဘောရမရှိတာမှရှင်းပြီဒါဖြင့်ခင်ဗျားတို့မှတ်ပြကသက္ကနာသေချာမှတ်စမ်းရှိရတာမရှိတာအနိစ္စလက္ခဏာရှိရတာဒါကြောင့်ဒီမှာအိဋ္ဌတိခေါ်တဲ့ကလုံးတွဲလိုက်သံဒိဋ္ဌိခေါ်ကိုခင်ဗျားတို့လက်ခံမယ်အိဋ္ဌတိခေါ်ကခေါ်သမားတခါကြအိဋ္ဌတိကခေါ်သမားလို့ဆိုတဲ့ခါကျတော့ဟောဒီတရားကသံဒိဋ္ဌိခေါ်ဖြစ်ရသူကိုယ်တိုင်မြင်ရရှိရတာမရှိဘူးဆိုသူကသုံးတဲ့ချက်မဂ္ဂင်ကသုံးတဲ့ချက်မဂ္ဂင်ကသုံးတဲ့ချက်လိုက်တဲ့ခါကျတော့အိဋ္ဌတိခေါ်ကိုသံဒိဋ္ဌိခေါ်နဲ့လိုက်တဲ့ခါကျတော့လက္ခဏာသွားတယ်တခါကြအိဋ္ဌတိခေါ်ကဘာလို့ဆိုဆန်းအိဋ္ဌတိခေါ်ခေါ်မှတ်တယ်တခါကြခေါ်မှတ်တဲ့ဒီခေါ်ကိုခေါ်ပြီးပြီလို့လည်းဆိုဆန်းခေါ်ပြီးပြီကလာသံဒိဋ္ဌိခေါ်နဲ့ကျတော့ကိုယ်တိုင်မြောင်လိုက်မယ်ဆိုပြီးလိုက်တဲ့ခါကျတော့ခင်ဗျားတို့တို့လက္ခဏာသွားမလို့ဒါပေမဲ့သံဃာကြီးကောနဲ့လိုက်တဲ့အခါကျတော့ဘာတွေ့ရလက္ခဏာအဲ့ဒီကတိကောခေါ်တော့ကတော့ပေါ်ဆက်ဘာကြသံဃာကြီးကောနဲ့လိုက်လိုက်ပါရောတဲ့ခဏကကျင့်နေတဲ့တရားတွေတတိတွေစွန့်သွားတာတွေ့တော့ဘောကြဘာတွေ့ပါလဲဒါဖြင့်ဒီနှစ်ခုလွတ်လို့မရဘူးကိုပေါ့အားလုံးကရရမှာလေရုပ်သာနှလုံးနဲ့ပြောနေများကြတဲ့ကိုယ်ဆုံးမောင်သဘောဆောင်ပြောရတာမလွယ်ပါဘူးဘုရားရှင်တော်ကအဲ့ဒါနဲ့ပြန်ပြောတယ်စိတ်ကလေးတစ်ခုဒကာဓမ္မတွေပဲစိတ်လာရှိပြီပဲစိတ်လာစိတ်ကဘာလို့တတ်တယ်လို့မေးလို့ရှင်ဘယ်နဲ့ပြောကြအေးလာတဲ့ကတတ်တတ်ရှိသူ့လာရှိပါကြီးမခေါ်ဘူးလားခေါ်တော့ခင်ဗျားတို့ကဘယ်ပါဠိတော်နဲ့လိုက်နေတယ်သာမဏေကောနဲ့သာမန်ပဋိဒါပေါ့သာမန်ကိုယ်တိုင်ပဋိဒါပေါ့မြင်လိုက်မယ်ဆိုပြီးလိုက်လိုက်တဲ့အခါကျတော့ကိုယ်ဆုံးမောင်ရဲ့ဘုရားခေါ်ပြီးပြီဆိုခေါ်တော့ခေါ်ကြောက်လို့ကြောက်လိုက်လိုက်တဲ့အခါကျတော့ဘိုးတဲ့အထည်တွေ့သလားလက္ခဏာတွေ့လက္ခဏာတွေ့မှာအနိစ္စလက္ခဏာဒါကြောင့်သူဒီအနိစ္စညာတော့ဖြစ်လက္ခဏာမတွေ့ရင်ဒီဥစ္စာအနိစ္စညာမဖြစ်ဘူးတဲ့ဒီဝေဒနာတွေ့နေလို့ရှိရင်ဒီဥစ္စာအနိစ္စညာမဖြစ်တဲ့ပြန်နာမပရိစ္ဆေဒညာတော့ဖြစ်ရှင်းမလားကိုယ်ပေါ်တာမလွယ်ဘူးမလွယ်ဘူးတရားဓမ္မတွေဒီနေ့တရားကိုအထူးပြုဆိုင်ပြီးတော့နာမပဲသူကရှင်လူရင်းဆိုင်နော်အခုပြောနေတာမှမဆိုင်သေးလို့ရှိရင်လေတရားဓမ္မတွေအတော်လေးကိုအထောက်အဲ့ဒါပြန်ဒီအခုဓမ္မဘုံနဲ့၆ပါးထဲမှာဒီနေ့ဘယ်နှလုံးသုံးပါလဲကိုဆုံးအိပတိဘောကရှိကအပြက်ကပြက်မဲ့တရားခေါ်တယ်ဘာကြသံဃာတွေကဘာလို့ကလိုက်စုကကာမပဋိဒါခေါ်တယ်ကာမန်ကိုယ်တိုင်ဆိုရင်ဉာဏ်ကိုယ်တိုင်ပြောတာဉာဏ်ကိုယ်တိုင်လဲလိုက်တဲ့အခါကျတော့ဘာတွေ့လဲလက္ခဏာဒါဖြင့်သံဃာတွေပြောလို့ဆို냐တော့လေဒကာဓမ္မတို့စိတ်ကသူခေါ်တော့ခေါ်တာတော့အမှန်ပဲခေါ်ပြောက်ပြောက်ရဘာကြခေါ်ရမှတ်တယ်ကြောက်သွားတော့သံဃာတွေပြောနေတဲ့ကိုယ်ဆုံးမှမှုကလိုက်လိုက်ပါရောတဲ့သူ့လက္ခဏာပဲတွေ့ရတယ်ရှင်းမလားဘာတွေ့ရအဲ့ဒီလိုကြီးတရားဓမ္မတွေခေါ်တိုင်းလိုက်လက္ခဏာတွေ့ခေါ်တိုင်းလိုက်ခေါ်တိုင်းလိုက်ရတယ်လိုက်တဲ့အခါဘာတွေ့ရဒါနဲ့ခေါ်တာကိုလေကိုယ်ဆုံးမအောင်အရေးကြီးတယ်လိုက်တဲ့အခါလက္ခဏာတွေ့ကိုလေဒါဖြင့်ခေါ်တာလည်းရှိမှလိုက်တဲ့အခါလည်းလိုက်မှလိုက်တဲ့အခါထဲတွေ့နေနဲ့ပန်းလိုက်တဲ့အခါကျတော့
ထဲတွေ့နေမှာနော်လက္ခဏာတွေ့ရတကယ်ရင်သဘောပါရလားခေါ်လည်းခေါ်မှာပဲလိုက်လည်းလိုက်ရမှာပဲလိုက်တဲ့အခါပါတွေ့ရဒါဖြင့်ခေါ်တော့ကကိုဆုံးတော့သူတစ်ခုလည်းဖြစ်နေသဘောကျလိုက်တဲ့တရားမဖြစ်သေးဘူးမဖြစ်သေးဘူးနောက်လိုက်တဲ့တရားဖြစ်လာလို့လိုက်လိုက်တဲ့အခါကျတော့ခေါ်တဲ့တရားမရှိဒါကြောင့်လက္ခဏာတွေ့မှကြိုက်တယ်ပေါ်ကြလားဩတော်ရေးကြီးပါလားဆိုတော့ကိုဆုံးမောင်ဒီလိုသဘောပြောလာတော့မှခက်လာတာရှင်းကြလားကိုဆုံးလေးဖြည့်ရှင်းနေအိဗတိကောပါလားဟောပါခေါ်တာခြိတုံးမခေါ်တာဒါလေးကတော့အဲ့ဒီချိန်လိုက်နိုင်မလားခေါ်တဲ့တရားပြောက်သွားတော့မှလိုက်လာတဲ့အခါကျတော့ဘာတွေ့လဲမရှိတဲ့လက္ခဏာရင်မတွေ့ဘူးလားဒါဖြင့်ဘယ်သူမရှိတာတုံးလို့မေးတဲ့အခါကျခေါင်းကခေါ်တဲ့စိတ်ကလေးမရှိတာသဘောကျခေါ်တဲ့စိတ်ကလေးမရှိတာမတွေ့ရဘူးအဲ့ဒီကြတော့မှဩဘောကမမျောပါလားဆိုသူကသုံးနေချာသဘောကျဘာကမမျောပါလားဆိုတော့ဘယ်တော့မှတရားသုံးနေချာလိုက်တဲ့တရားကလိုက်တဲ့ကသူကအထင်မှမတွေ့တော့မမြဲတာဟောဒီနေရာခေါ်တယ်ရှာလည်းမတွေ့ဘူးဆိုတာဒီလိုက်တဲ့တရားကမသိဘူးလားခေါ်တော့လိုက်တော့အထယ်တွေ့ရဘာတွေ့ရတော့မေးဖို့လက္ခဏာလည်းတွေ့ရဥပ္ပါရှင်းပြီဘယ်တရားရှိဒီတိုင်းသွားရဘောကလားဒါဖြင့်ဖြစ်တဲ့ဆိုညာတော့အဖြစ်ကခေါ်ဒကာဓမ္မတွေသဘောကျလားအပြောက်ကလက္ခဏာဗျာဖြစ်ကအပြောက်ကညမှတ်ထားလိုက်ရှင်းတယ်အဖြစ်ကအပြောက်ဆိုတာမရှိတယ်မပြောက်ပြောက်တာကဘာဗျမရှိတဲ့လက္ခဏာကိုဗျရှင်းပြီနော်ဒကာဓမ္မတွေဘယ်လိုမှမလဲဖြစ်ပြတရားအဖြစ်ကဘာလို့အပြက်ကလက္ခဏာပြတယ်ဆိုတော့ဓမ္မတာတယ်ဒကာဓမ္မတို့ဟုတ်တော်အဘာဝထင်တဲ့အနေချာသွားကြိုက်ဟုတ်တော်ဖြစ်ကိုဆုံးဒီနေရာမှာဖြစ်ကိုယ်ကောင်မဖြစ်ဖြစ်မျိုးလုံးထဲမှာဖြစ်ဖြစ်ဘယ်စိတ်ဖြစ်ဖြစ်ပေါ့ဗျာသူ့နေရာနဲ့သူတော့ဖြစ်ပေတယ်ဟုတ်တော်မျိုးလုံးထဲမှာဖြစ်အဘာဝထင်တဲ့ဒီတန်လေးတွေကလိုက်တဲ့အခါမရှိခြင်းလူတွေနဲ့သူလိုက်တဲ့အခါမှာမရှိတာတွေ့ရတယ်မရှိတာတွေ့တော့ဘယ်မှမမြဲတာလားဆိုတော့မလားဘူးဒါကြောင့်ဘယ်မှမမြဲတာလားဆိုတာဒီလိုက်တဲ့တရားပြောဒါကြောင့်လိုက်တဲ့တရားဒီဒကာဓမ္မတို့သူလိုက်တယ်မလိုက်တယ်ဟာခင်ဗျားတို့စဉ်းစားကြည့်ပါတဲ့သူလိုက်လို့လိုက်တာအမှန်ရှိလို့ရှိရင်ပြိဿမှုကပြတ်သူလိုက်တာမမှန်လို့ရှိရင်မပြတ်ဘူးဆိုတာသူနဲ့လည်းတစ်ခါဒီဂရီထိုးကြည့်တဲ့အခါကျတော့မှကိုယ်ကပေါ်သွားဟုတ်လားဒါဖြင့်ဒကာဓမ္မတို့ဖြစ်တဲ့ရှိလို့ဆို냐တော့လေဘုန်းကြီးများကရှင်းအောင်လို့ပြောတာပါလို့မှတ်လိုက်တယ်အဖြစ်ကခေါ်တယ်အပြက်ကလက္ခဏာပြအဖြစ်ကအပြက်ကဒါဖြင့်ဉာဏ်ကဘာတွေ့ဉာဏ်ကလက္ခဏာတွေ့ရရှင်းမလားလက္ခဏာတွေ့တဲ့ဆရာမဒုက္ခနေသလက္ခဏာဒုက္ခမကသစ္စာရှင်းမရှိတာတွေကဉာဏ်ကမရှိတာတွေကဉာဏ်ကဒါကြိုက်ရဒကာဓမ္မဘောပါဒီလိုသာကြိုက်မယ်ဆိုရင်ခင်ဗျားတို့ခဏကပြောတဲ့ဘာလို့တော့ပဲတဲ့မနေ့အထုညနေရသဘောကျညနေရတော့ရင်ဒါရင်ဒါဖြင့်အခုလက္ခဏာသိတဲ့ဒကာဓမ္မတွေကြတော့ကိုယ်စမောအရင်တို့တခါလဲဒါလေးကစိတ်ကလေးပဲဆိုနေဒိဋ္ဌိကွာတာဟုတ်သေးရဲ့လားစိတ်ဆိုစိတ်မှန်းပြီးတော့ပညာနဲ့ကွာခုတော့ပြန်လက္ခဏာလေးမြင်ရတဲ့အခါကျတော့ပြန်လောကီပညာနဲ့ကွာပါပြီ။ဘာနဲ့ကွာလဲလောကီပညာနဲ့ဘာကွာသွားလဲကိုသမဒိဋ္ဌိကွာဘုံရင်းလို့မတူဘူး။အရင်ကပညာကွာဒီကလောကီပညာကွာဒါကြရှင်းပြီနော်အရင်ကနော်လောကီပညာနဲ့ကွာတော့ကိုသမငယ်ခိုင်ဘုရားတော်ပညာကွာနဲ့ပညာကွာကထည့်ရှိပါလားပညာကွာကဒီမှာထူးခြားတယ်မထူးခြားဘူးပညာကွာကထည့်ရှိကိုသမပညာကွာကကဲဘ누구ကဓာန်ကျက်ဉာဏ်ဓာန်ကျက်ဘ누구ကကျင်းသုံးလို့အကဲခတ်ရှိပါပညာဘယ်နတ်ကငါလောက်เสียဘယ်ရှိမလို့ဆိုတာမလားဘူးရှိနေတော့ကတော့ရုပ်ယုံမှန်းသိစိတ်မှန်းသိတယ်ကတော့ရှိတဲ့စိတ်ကလေးပြောတာကိုဆိုတော့အရှိခံနေတယ်နည်းနည်းအရှိခံနေတယ်မခံဘူးလားအခုဒီကြာဥပဒနာညာနဲ့လိုက်လိုက်တဲ့အခါကျတော့အရှိခံနေရတာမခံတဲ့ဥပဒနာရဲ့လက္ခဏာမပြဘူးလားလက္ခဏာပြတော့ဟို
Yara Lakana, Pira, Mega Tisa, Young, Yara, Pira. Who is younger, young, young, what they kept about you let me see like a diet to how you like the Lakana to have younger. Ah, the other Yari, Yama, young, and down, like you got one. Can you see that you need and killing it? Young, see that I got it. Very good, when I see you need and one. What that? I made that in some video he said that even yet. That's it. Now, what is it? Young Telegraph, a free ladder, to some of it, but it's on a color. One day he's on a level guy. The other matter, but it's a product, a chicken product, no? I like that. Let me do it. Who was in sin? A chicken product. A bigger. Let me do it. What that? A chicken. A bigger. I look at you like that. I do look at Java, well, you like that. And now a baby machine, you know, Yama. Hang on here, I see this. In that. Hang on here, Nagoha. Majiro, look at me. I'm not going. Japan, Livina, the thing every hour, my lad, America, Yadama, Brigham, America, Livina, why are you? Livina Barret. Japan. Pariba, coming Pariba with that fauna. Parisa Zandi, Sinkari, secondary, Abdengri, two Pari. Two Paria, the Pari into the garden solution, mentioned a poison hard. The Garamara, the Gorandia, a Gadico, Canadico, Lakana to it. The weather, a Gadico, Canadico. Imagine a level. God, Lakana to it. To me, there's another. Hey, that is all. Can you go like that? Read the canal. Nisa is Lakana. Siamana, Gadula. Nisa is Lakana. Cosum. Read Lakana. Nisa is Lakana. Eh, Nara was eating other, could not get a Cosum, Bahmat, made up. Nara the Vivian go to Mamuha and a Asian egg had Jara good. No one to wear a Lakana was easy to come. However, not an Asian and I was someone rather having not on a window, but someone got on a guy didn't know come and I could not come. Come on to the Sinago, no, I will see that in the Lakana. I'm a Jew, yeah. Very well. In fact, Lakana will do it by Ma, the Garamaro. My body. Yamana. Lakana do not become a poor article. Lakana again, and I'm hoping. Married the position. The budget. Get out of the Ramada, and they don't Lakana, Tula. Now we will to the Mother, and it's a color. The governor, who I might be Panaka, the body found on me. You never do what? I'm going to do what? For some more. Madala, every Panaka. That's it. And these guys in Yada, and these guys will be there. Kamado, Yamana, Mia, Lakana, Mia, Papa, Bamia. The Baja, again, the Lakana, Palatia, Mia, Marin, for someone here, the Mira, Buddha, Buddhism, and Bora City, for Ranga, Lakana, Mia, Lapa. The Baja, Ranga, Lakana, Mia, Lapa, Buddha, Kamado. Jana, we look at it, do it, you know. She and I look at it, I go to the thing, the every secretary, and none of that, these are good, I got it, just look at it, do it. Yana, and I do it, I get it. Like Yana, like Yana, just look at it, Tama, for some of ye. Material. Like Anara. Madura, like Anara, Kajara. Madura, I feel Madura, you are a Garamaro. Madura, the Garas, Diana. What that? Diana. Madura was a fun, like Anara. Diana, Yamba, America, who got that Dekiga, the Garamaro, Papa, Madrid. Siena, and to got the Dekiga. When a man knew the other game,
ရှင်းမလားအဲ့ဒီကိန်းနေတဲ့တရားကြီးပြောက်သွားတဲ့အချိန်မှာလက္ခဏာမတွေ့တော့ဘူးဘာကြလက္ခဏာမတွေ့ဘူးဆိုတော့အနိစ္စလက္ခဏာမတွေ့တော့ဘူးဘာကြဘာတွေ့မလို့ဗျမျိုးတော့မလို့နိစ္စလက္ခဏာသွားတွေ့ဒကာဓမ္မဘာတွေ့လိုက်တာများတော့ပထမကခင်ဗျားတို့ဘာလို့တွေ့နောက်ကြတော့အနိစ္စလက္ခဏာကိုမတွေ့တော့ဘူးဆိုတော့ဘာတွေတွေ့ဒါဖြင့်နိစ္စလက္ခဏာတွေ့ရင်နိစ္စမှာအနိစ္စလက္ခဏာတွေ့ရင်ဥပဒနာညာမှာနိစ္စလက္ခဏာတွေ့ရင်နိဗ္ဗာန်မှာဆိုတော့ဒါဒိဋ္ဌိစေတဲ့နိဗ္ဗာန်ကိုတွေ့တဲ့အခါကျတော့နိစ္စလက္ခဏာတွေ့ပါတယ်တပည့်ရဒိဋ္ဌိဝိရိယစေတဲ့အခါကျတော့ဒိဋ္ဌိဝိရိယမသိတဲ့ဖြစ်နေလို့ရှိရင်အနိစ္စလက္ခဏာပဲတွေ့တပည့်ရဒိဋ္ဌိဝိရိယမသိတဲ့အားနည်းနေရှိနေရင်ဒါဖြင့်ဓမ္မတို့ရှုပါများလာတဲ့ခါကျတော့ဘိုးတဲ့အိဋ္ဌတိကောကအနိစ္စလက္ခဏာကလည်းအနိစ္စကလည်းမရှိဘူးလက္ခဏာလည်းမပြတော့ဘူးဆိုလို့ရှိရင်ဖြင့်ဒီဉာဏ်ဒီပါတွေ့အနိစ္စလက္ခဏာကနေစ္စအနိစ္စလက္ခဏာကဓမ္မတွေသိတဲ့သင်္ခါရသဘောရှင်းမလားဒါဖြင့်သင်္ခါရဘောကအသင်္ခါရပြောင်းသင်္ခါရဘောကရှင်းမလားဒါပြန်အိဋ္ဌလက္ခဏာဒီသင်္ကတာရှင်းတယ်နိဗ္ဗာန်ကြီးဒါပြန်သင်္ကတာရမှာအသင်္ကတာဒုဒါနတရားမှန်သင်္ကတာရမှာလုတ်တပလားဒါနည်းရတာမဆက်နိုင်ခင်ဗျားတို့ကြားတင်နေတာနဲ့ပဲနိုင်ရှိပါတယ်ကြားရနေဒီရင်တော့ပါဘူး